အမေရိကန်ဟာယူကရိန်းကိုစစ်ရေးကူညီအသစ်တစ်ခုထပ်မံပေးရမယ်လို့ကြေညာခဲ့ပါတယ်။ဘာတွေကူညီမှာလဲဆိုတော့ Hawk လေကြောင်းရန်ကာကွယ်စနစ်အတွက်ဒုံးတွေ၊ Avenger တာတိုလေကြောင်းရန်ကာကွယ်စနစ်တွေ၊ HIMARS ဒုံးစနစ်အတွက်ဒုံးတွေ155မမ၊ Howitzer အမြောက်တွေအတွက်ကြီတောင်းရေ2100၊ပယ်ထိန်155မမ၊ကြီတောင်းရေ900၊120မမမော်တာကြီး1000၊ရွေးရှားနှုံးမြင့်ဘိန်းတက်ရင်အစီး100ပုံပြစ်လောင်းချအလက်ရည်400လက်နက်ငယ်တွေချိန်ဆိုင်တွေနဲ့လက်နက်ငယ်ကြီးစံတန်း20လို့ဖြစ်ပါတယ်။ပေးလိုက်တဲ့လက်နက်အရေအတွက်ကတော့အများကြီးဖြစ်ပါတယ်။အနောက်စုကနေပေးပို့ထားတဲ့လက်နက်စနစ်တွေကြောင့်ယူကရိန်းစစ်ပွဲရဲ့ချိန်ခွင်ရှာဟာပြောင်းလဲလာခဲ့ပြီးရုရှားတပ်ဟာကာကော့ပြင်အခုခါခါဆန်ကနေပါဆုတ်ခွာလာရပြီဖြစ်ပါတယ်။ရုရှားတပ်ဟာတဖြည်းဖြည်းနဲ့တိုက်စစ်ကနေခံစစ်ပြန်ဖြစ်လာတာကိုတွေ့ရပါတယ်။ဒါပေမဲ့ရုရှားတပ်တွေဒီလိုဆုတ်ခွာနေတဲ့အပေါ်မှာဒါဟာတမင်သက်သက်မဟာဗျူဟာအရထောင်ချောက်ဆင်တယ်ဆိုပြီးယူကရိန်းထိပ်ပိုင်းစစ်ကောင်းဆောင်တွေကယုံကြည်နေကြပါတယ်။ရုရှားသမ္မတပူတင်ဟာရှေ့တိုးမဲ့စင်နောက်တလန်းဆုတ်တာလားဆိုတာကတော့စောင့်ကြည့်ရမှာဖြစ်ပါတယ်။